မင်္ဂလာပါအခုဒီနေ့ဒီ clip studio ပေါ့နော်သူ့ရဲ့ wall space တုံးချတဲ့ပုံစံအကြောင်းရယ်နောက်ပြီးတော့လို့ရှိရင် new ခေါ်တဲ့အကြောင်းရယ်နောက်တစ်ခွက်ကျတော့ဒီ save လုပ်တဲ့အကြောင်းရယ်ပေါ့နော်အဲ့သုံးခုလေးရှင်းပြပါမယ်လောလောဆယ်ကိုတို့မှာ clip studio မှာဒီ photoshop တို့ပါတော့လို့ပဲ new ခေါ်ရဆိုလို့ရှိရင် control n နဲ့လောလောဆယ် new ခေါ်ရကြရတယ် and ကြားတဲ့ခါကျလို့ရှိရင်ဒီမှာအရင်ဆုံးမြင်ရမယ့်ဟာတွေက use of work တွေရယ်အပြီးတော့လို့ရှိရင် file name ပေးတာရယ် preset ပေးတာရယ်ပေါ့နော် use of work မှာတော့ဖြစ်စေချင်တာတခါတော့ illustration ပဲဖြစ်စေချင်ပါတယ်ဒီဘက်ကဟာတွေကတော့ animation လောက်တာပို့ပါသွားတဲ့အတွက်ကြောင့်မလို့အခုတော့ဒီ license fees ကိုပို့ပေးရတာမျိုးရှိတာပေါ့နော် channel တွေကတော့ဒီ magazine တွေ catalog တွေအပြီးတော့လို့ရှိရင် comic စတာတွေပါတာပေါ့ဒါတွေကတော့တသက်ရှင်းပြပါအောင်မယ်အခုလောလောဆယ်တော့ဒီ use of work မှာအကြောင်းလေးနဲ့ပြောမယ်ဆိုလို့ရှိရင်လိမ်မော်ရောင် illustration ဆိုတာရေးပေးမယ် file name မှာတော့မိမိနှစ်သက်ရနာမည်ပေးပေါ့နော်အပြီးတော့ preset ဆိုတာတို့နှိပ်လိုက်လို့ရှိရင်ဘာတွေပေါ်လာလဲဆိုတော့ဒီရှိပြီးသား dimension တွေခေါ်တာပေါ့နော် dimension ဆိုတာအလျားဘလောက်အနံဘလောက်ဆိုတော့ဒီ dpi နည်းနည်းပြရတာရှိတယ်အဲပြီးတော့လို့ရှိရင်ဒီ postcard တွေဆိုရဲပေါ့နော်ဒီမှာမြင်ရမှာဘာတွေလဲဆိုတော့ dpi မတူတာတွေတွေ့ရလိမ့်မယ်80နှစ်ကတော့ကိုတို့ပုံမှန်မြင်နေကြဒီ internet online ပုံမှန်တိုင်နေဆိုလို့ရှိရင်80နှစ်ဒီအောက်မှာတော့350 dpi ဆိုပြီးတော့ပြရတယ်အာပုံမှန်အဖြစ်တော့ကိုတို့ကတော့300နဲ့300ပေါ့နော်ဒါပေမဲ့ japan software ဖြစ်တဲ့အတွက်ကြောင့်မလို့ japan မှာတော့ဒီ350 dpi တုံးပါတယ်ဒါကတော့မှတ်ထားအောင်လို့ဒါတွေမလုပ်ချင်ဘူးကိုကနဲ့ကိုရွေးချင်တယ်ဆိုလို့ရှိရင်အရင်ဆုံးကိုကတည်တင်တာ clip studio paint မှာဒီဘက်မှာပေါ့နော် unit ဆိုတာလေးတွေ့ပါလိမ့်မယ်အဲ unit မှာ px လို့ပြရတဲ့ဟာလေးရှိတယ်အကယ်လို့များ px မဟုတ်ဘူးဆိုလို့ရှိရင်လည်းနှိပ်လိုက်ပါရဲ့ဟာလေးကိုနော်အချွန်ပါတဲ့ဟာလေးတွေကနှိပ်လို့ရတယ် drop down list လေးကြီးကြားတယ်အဲ့ဒီမှာဆိုလို့ရှိရင်ဒီမှာ cm ရဲ့ mm ရဲ့ in ရဲ့ဆိုပြီးတော့ပြရတယ်ရှိတယ်ကိုကအဲ့ဒီကမှစင်တီမီတာရွေးမှလားမီလီမီတာရွေးမှလား inches ရွေးမှလားပေါ့နော်ကိုကိုလောက်အပ်တဲ့အလုပ်ပေါ်မှာမူတည်ပြီးတော့နှစ်သက်ရွေးလို့ရတယ်အကိုကတော့ဒီမှာ px ရွေးလိုက်တယ်အဲ pixel ပေါ့နော်အဲ့ဒီကြောင့်မလို့ဒီမှာ width မှာကိုနှစ်သက်ရ px ရေးပေါ့ dimension တခုခုရေးလိုက်ပေါ့လို့ရှိရင် resolution ကိုလည်းမိမိနှစ်သက်ရွေးလို့ရတယ်82တို့144တို့300တော့ပေါ့နော်အခုလောလောဆယ်တော့အခု144ရွေးထားတယ်အဲပြီးတော့လို့ရှိရင် basic expression မှာ color ရယ် grayscale ရယ် monochrome ရယ်ဆိုပြီးတော့သုံးခုပါတယ်အခုကတော့ကို color ပဲယူထားလိုက်တော့မယ်နော် paper color ကတော့နှစ်သက်တာရွေးလို့ရပါတယ်လောလောဆယ်တော့ဖြူအောင်ဖြစ်နေတယ်နှစ်အဲကြိုက်တဲ့ color ပြောင်းလိုက်လို့ရတယ်အခုကတော့ဖြူပဲထားလိုက်တယ်ကို template တွေဘာတွေမသုံးဘူးဘာကြောင့်လဲဆိုတော့ template ဆိုတာလို့ comic တွေဘာတွေဆွဲတဲ့ခါကြလို့ရှိရင်သူ့ရဲ့ရှိပြီးသားဒီလို comic frame နေနဲ့လာဆိုတော့နော် idea နဲ့မရွေးတော့ create moving illustration ဆိုတာလည်း animation လောက်တာဖြစ်တဲ့အတွက်ကြောင့်မလို့အခုတော့မရွေးဘူးကျွန်တော်သူပေးထားတဲ့ setting အတိုင်းပဲအခုတို့ဒီ size တွေဘာတွေပြောင်းခြင်းလဲဆိုလို့ရှိရင်ကြိုက်တယ်လို့ပြောင်း resolution ပြောင်းခြင်းလဲဆိုပြောင်းเนาะအဲပြီးတော့တော့ okay နေလာလို့ရှိရင်ဒါ canvas တစ်ခုရတာပေါ့เนาะဒါကတော့ကို new canvas ခေါ်ခြင်းလဲဆိုလို့ရှိရင်အဲ့လိုပုံစံခေါ်ပါတယ်အဲပြီးတော့ရင်ဘာလို့လုပ်ရမလဲဆိုတော့ကို wall space မှာအရင်ဆုံးအလွယ်ဆုံးနည်းနဲ့ပြပေးပါမယ်ဘာလဲဆိုတော့ဟိုဒေါတော်မင်းမြဒီ clip studio တုံးလို့ရှိရင် tuesday icon နဲ့အရင်များတဲ့အတွက်ကြောင့်မလို့အလုံးလုံးဘာကံမှမသိဘူးဖြစ်တတ်တာတွေရှိတယ်အဲ့တော့အရင်ဆုံးသိရမှာ workspace ဆိုတာအခုအလုံးလုံးတဲ့ဟာတွေတခုလုံးအခု workspace ခေါ်တာပေါ့နော်အခုဆိုအခုဒီမှာလှုပ်ပြနေတဲ့ဟာတွေပေါ့နော်ဒီ pointer ကိုတော့မြင်ရမှထင်ပါတယ်ဒီမှာဆိုလို့ရှိရင်ဒီလိုဘားလေးတခုရှိတယ်ထောင်တာလေးမှာနော်အတုံးချမဲ့ workspace ပုံစံကြီးပေါ့အဲပြီးတော့လို့ရှိရင်ပြီးနောက်မှာဒီလို tab လေးတွေ panel လေးတွေလည်းခေါ်တယ်တချို့က palette လေးတွေလည်းခေါ်တယ်အဲ့လိုမျိုးလေးအများကြီးရှိတယ်ဒါပေမဲ့ကိုကဟိုဒီအကြောင်းကားကားနားနားသိသွားတဲ့ခါကျလို့ရှိရင်တော့အသုံးချတာလွယ်တာပေါ့နော်ဒီလိုမျိုးတွေကျွန်တော် Photoshop တို့ဘာလို့ထပ်တောင်းမှသူကများသေးတဲ့ banner တွေရလीဒီ body မှာပဲရှိတယ်နော်အဲ့လို banner လေးတွေအများကြီးရှိနေတဲ့အချိန်မှာဘာလို့လဲဆိုတော့အကိုနံပါတ်နဲ့ပြပါမယ်အရင်ဆုံးတော့တယောက်နဲ့တယောက်တူမှာမဟုတ်ဘူးအကိုဆိုလို့ရှိရင်ဒီမှာအကိုရဲ့ screen resolution ပေါ်မှာမူတည်ပြီးတော့တချို့ banner လေးတွေအများကြီးပြရတယ်အဲတချို့ကျတော့နည်းနည်းပဲပြရတယ်ပြလိုက်မယ်နော်အဲ့လိုမျိုးပြတဲ့ခါကျလို့ရှိရင်အရင်ဆုံးပါကိုတိထားမှလဲဆိုတော့လေကိုက wall space ရဲ့နံပါတ်တွေကိုတိဖို့လိုတယ်နံပါတ်1အနေနဲ့ကိုဒီမှာနံပါတ်1ဆိုပြီးပြရတယ်အဲနံပါတ်1အနေနဲ့ဒီဘေးနားမှာရှိနေတဲ့ tools လေးတွေကိုအရင်ဆုံးတိဖို့လိုတယ်ကိုကအလုံးလုံးတော့မယ်ဆိုလို့ရှိရင်နံပါတ်1 tools ကိုတိရမှာပေါ့နော်ဒီဘက်က tools မှာတခုခုရွေးမယ် brush တွေရွေးတာပဲဖြစ်ဖြစ် pencil ရွေးတာပဲဖြစ်ဖြစ်အဲ့ဒီကနေရွေးတယ်အဲနံပါတ်2မှာကျတော့အဲ tools ရဲ့ set tool လို့ခေါ်တာပေါ့နော်ဒါကတော့ဒီClip Studio မှာရေးကြီးလောက်ရမယ့်ကိစ္စလေးတွေအလားလေးနံပါတ်1ကကျတော့အကူရာ tools ကိုရွေးလိုက်တယ်ဆိုပေမဲ့ဥပမာအဖြစ်အကူတွေဒီ pan tool ရွေးရပဲထားပါတော့ဒီမှာဆိုလို့ရှိရင်အကူ pan tool ပုံလေးဆွဲလိုက်မယ်နော်အဲ့ဒီမှာအဲ tools ရဲ့ pan tool ရွေးလိုက်တယ်ရွေးလိုက်တယ်ဆိုပေမဲ့သူကဘေးနားမှာဒီလိုမျိုး gpan တို့ mapping pan တို့ဥပမာ gpan နဲ့ဆွဲရဆိုလို့ရှိရင်ဒီလိုပုံစံရတယ် mapping နဲ့ဆိုလို့ရှိရင်ဒီလိုလေးဖြစ်သွားတယ် and turnix ဆိုလို့ရှိရင်ဒီလိုလေးဖြစ်တယ် calligraphy ဆိုလို့ရှိရင်ဒီလိုလေးဖြစ်တယ်
နော် effect ဆိုလို့ရှိရင် effect ပေါ့နော်ဒါကတော့ချဲ့ကြည့်မှပဲမြင်ရတဲ့ပုံစံမျိုးတွေပါနောက် texture ဆိုလို့ရှိရင် texture တွေလို့ပုံစံမျိုးလေးဖြစ်သွားတယ်ဆိုတော့ကိုယ်မှရွေးချယ်စရာတွေအများကြီးရယ်ကွာအဲ့တော့ကိုကနံပါတ်1အနေနဲ့ tools ကိုရွေးပြီးပြီဆိုတာနဲ့နံပါတ်2မှာကျတော့ set to bar tools ကိုသုံးပါလဲဆိုတာရွေးရတယ်အဲနံပါတ်3မှာကျတော့ဘာဖြစ်လဲဆိုတော့ two properties လို့ခေါ်တဲ့ဟာလေးရှိတယ်အဲ့မှာကျတော့ဘာတွေပါလဲဆိုတော့ကိုရွေးလိုက်တဲ့ size တွေပေါ့နော်အခုဆိုလို့ရှိရင်ကိုကဒီမှာဆိုကြည်ပန်လေးရွေးထားတယ် precise ကကျတော့ဒီမှာကြည့်လိုက်လို့ရှိရင်18ပဲရှိနေတယ်အကိမ်းများအခုကဒီမှာရှိနေတဲ့ slider လေးတွေကိုအချုပ်ချက်လုပ်လိုက်လို့ရှိရင် two shot လုပ်လိုက်လို့ရှိရင်သူကကြီးသွားတယ်ပိုကြီးလာတယ်နော်ပို့ပြီးတော့ကြီးသွားတာမျိုးတွေဖြစ်တယ် opacity ရချတော့ဒီမှာသူ့ရဲ့ဒီမှင်ပေါ့နော်မှင်ရဲ့လောက်ထိကြာခိုင်တော့လောက်ဒီမှာကြည့် opaque ဖြစ်မလဲ translucent ဖြစ်မလဲဆိုတဲ့ကိစ္စတွေကိုပြတာနော်အဲ့တော့ opacity ရတော့တရားပဲထားပါပုံမှန်အဖြစ်နဲ့ default ကဆိုတော့အဲ့လိုပုံစံမျိုးရွေးရပါတယ်နော်ဒါကတော့နံပါတ်1 tools နံပါတ်2ကကျတော့ set to နံပါတ်3ကကျတော့အဲ့ tools တစ်ခုချင်းစီရဲ့ properties ပေါ့နော်ကိုက gpan သုံးတယ်ဆိုလို့ရှိရင် gpan ရဲ့property and ပြီးတော့လို့ရှိရင်တခြား pan တွေရွေးလိုက်တယ်ဆိုလို့ရှိရင်အဲ့တခြားသော pan တွေရဲ့ properties တွေပေါ့နော်တခုချင်းစီရဲ့ properties လေးတွေကိုနံပါတ်3 pan တော့မှာရွေးရပါတယ်နော်အဲနံပါတ်4 pan ကကျတော့တယောက်နဲ့တယောက်မတူတာကြီးရှိတတ်တယ်ဒီကျော်ကျတော့ဒီမှာ brush size ဆိုတဲ့ဟာလေးပြရတယ်အခုဒီမှာချဲ့ပြရတာတို့ပေါ့နော်ဒီလို brush လေးတွေဟိုနှစ်သက်ရလေးရွေးလို့ရအောင်လုပ်ထားပေးတယ်သူကတစ်တယ်အဲတစ်တက်သမား9ရဲ့နှစ်ရဲ့နှစ်တက်သမား9ရဲ့ဆိုပြီးပြရတဲ့မျိုးတွေရှိတတ်တယ်ဒါပေမဲ့ကိုကအလိုက်လိုရမှာမဟုတ်တယ်ဘာကြောင့်လဲဆိုတော့ကိုတို့ရဲ့ keyboard မှာ PB နားမှာ bracket လေးနှစ်ခုရှိတယ်ဒီ vena မှာเนาะ keyboard မှာ p ရှိတယ်ပြီးတော့လို့ရှိရင်ဒီလို bracket လေးဒါ keyboard တိုင်းမှာပါပါတယ်ဆိုတော့အဲ့ bracket လေးနှစ်ခုကဘာလောက်တာလဲဆိုတော့တစ်ခုကကျတော့ precise ကိုကြီးတာရယ်တစ်ခုကကျတော့ precise ကိုသေးတာရယ်အခုဆိုအခုဒီမှာအာ shortcut ကိုနှိပ်တယ်ဒါဆိုလို့ရှိရင်အခု precise သေးသွားပြီတလားเนาะအဲကဲလို့များအခုဒီ bracket တစ်ခုထပ်နှိပ်တယ်ဆိုလို့ရှိရင်ကိုရဲ့ precise ကကြီးသွားတာကိုတွေ့ရလိမ့်မယ်ဆိုတော့ဒါကတော့ဒီ panel ကြီးမလုံးဆိုတဲ့အကြောင်းပြောပြတာပါဒီတော့အခုတော့ဒီနံပါတ်3ပြောရလို့ရှိရင်ဒီမှာရှိနေတဲ့နံပါတ်4မှာဘာကိုကြည့်တင်လဲဆိုတော့အခုဒီမှာမြားလေးနဲ့ပြနေတဲ့ဒီ colorway အရင်ကြီးပါတယ်ကိုက drawing တမဆိုလို့ရှိရင်တော့ colorway နဲ့အမြဲတမ်းအခြေဆက်ရှိနေရမှာဆိုတော့လေနံပါတ်4အနေနဲ့ကတော့မိမိဘာ color သုံးမလဲဆိုတော့ colorway ကိုရွေးချယ်ဖို့လိုပါတယ်အခုဆိုအခုဒီမှာ colorway မှာအရောင်လေးတွေပြောင်းရွေးတယ်တော့ကျတော့ colorway ရဲ့ပုံစံကဘယ်လိုလာလဲဆိုလို့ရှိရင်ဒီအလယ်မှာ၄000ကျပ်တစ်ခုရယ်ပြီးတော့လို့ရှိရင်ဒီနမှာဒီလိုအဝိုင်းပေါ့နော်ဒီလိုပုံစံမျိုးလေးလာကိုဒီမှာချဲ့ပြမှာဒီမှာဒီလိုပုံစံမျိုးလေးနော်အဲ့တော့၄000ကျပ်ကဘာကိုပြောရလဲဆိုတော့အလယ်မှာရှိနေတဲ့ဟာဒီ saturation ခေါ်တာပေါ့နော်အရာတစ်ခုရဲ့အနေအမြင်တက်ကြတယ်ကိုသူကလေးပန်းပန်းပြီးရွေးလို့ရတယ်ညပြီးတော့လို့ရှိရင်နောက်တစ်ခုကကျတော့ဒီကောင်ကျတော့ huge လို့ခေါ်တဲ့ color ရောင်စင်းကြီးပေါ့နော်ဒီနေရာမှာ agree ဒီဟိုဘလို color အတွက်ဆက်မျိုးဘလို color scheme မျိုးနဲ့တုံးပါလဲဆိုတော့ရွေးလို့ရတယ်ဆိုတော့အဲ့မှာလဲ option တစ်ခုရှိတာပေါ့ဒီမှာအချုံလေးနဲ့ကြည့်တချို့ကျတော့ဒီလိုအချုံလေးကိုသဘောကျကြတယ်တချို့ artist တွေကလေရွေးရတာရှင်းတယ်သူကတုံးပါเนาะဒီလိုမျိုးအဲ့လိုမျိုးဆိုတော့ပို့ပြီးတော့အဆင်ပြေတာပေါ့ဒီမှာเนาะအဲ့လိုပုံစံမျိုးနဲ့ရွေးကြပါတယ်ဆိုတော့ဒါကျတော့နံပါတ်4အနေနဲ့ကြည့်ရမယ်ဟာအဲပြီးတော့လို့ရှိရင်နံပါတ်5အနေနဲ့ကြည့်ရမှာရှိပါသေးတယ်ဒီတော့ဒီ clip studio ကတော့အဲ့ banner ကိစ္စရှင်းသွားပြီဆိုလို့ရှိရင်အလုံးလို့ရတာသိကောင်းပါတယ်ဒါကြောင့်မလို့ဟိုတီးခံပြီးတော့နားထောင်စေလို့ပါတယ်เนาะအခုနံပါတ်4မှာကျတော့ colorway ကိုကြည့်ရပါမယ်အဲနံပါတ်5မှာကျတော့ဗာကြည့်ရလဲဆိုတော့ layer ဆိုတဲ့ဟာကိုကြည့်ရဒီပေါ်က navigator တို့အဲပြီးတော့လို့ရှိရင် layer properties တို့ effect တို့ဘာလို့ထားရလိုက် layer ဆိုတဲ့ကိစ္စကိုကြည့်ဖို့အရင်ကြီးကြည့်ပါတယ်ဘာကြောင့်လဲဆိုတော့သူက layer မှာ layer တွေအများကြီးနဲ့လှုပ်လှုပ်ကြတဲ့ကိစ္စတွေရှိလာနိုင်မယ်เนาะဒီတော့နံပါတ်5မှာကျတော့layer ဆိုပြီးတော့မှတ်ထားလို့ရှိရင်ရပါပြီအဲ့တော့အခုအစအနေပြန်ပြောပါမယ်ဘာတွေလဲဆိုလို့ရှိရင် clip studio မှာနံပါတ်1 tools ဖြစ်ပါတယ်အဲနံပါတ်2ကကျတော့ sub tool ပေါ့နော်နံပါတ်2ကကျတော့ sub tool အဲနံပါတ်3ကကျတော့ properties ဖြစ်ပါတယ်အဲနံပါတ်4ရဲ့ကျတော့ colorway အဲနံပါတ်5ကျတော့ layer ဆိုပြီးတော့မှတ်ထားလိုက်လို့ရှိရင်အရင်ကိုအဆင်ပြေတော့ပါလိမ့်မယ်လို့လုပ်တဲ့ခါကြလို့ရှိရင်เนาะဒါတွေပေါ့เนาะအဲ့ငါကကအရင်အရေးကြီးပါတယ် clip studio မှာပြီးတော့ကိုက clip studio မှာပုံနေဆွဲတယ်ပဲထားပါတာเนาะပုံဆွဲရရဲ့ဘာတွေကနောက်ပိုင်းကြလို့ရှိရင်ကိုဒီဟို lesson လေးတွေပြနေနေတင်ပြပါမယ်ဒီလိုမျိုးပုံတွေဘာတွေဆွဲပေးပြီဆိုလို့ရှိရင်ကို Photoshop မှာလို့ပဲ save လုပ်ရတဲ့ function တစ်ခုရှိတယ်အခုဆိုလို့ရှိရင်ကိုဒီမှာ save ကိုယူလိုက်တယ်ရွေးလိုက်တဲ့အခါကျလို့ရှိရင်အရေးကြီးတာတစ်ခုကဘာလဲဆိုတော့ဒီ save as type ပေါ့နော်
ဘယ်ထဲကနေသွားမလဲဆိုလို့ရှိရင် file save လုပ်တယ်အဲ့ဒီမှာမှာ save as type ဆိုလို့ရှိရင် clip studio format ဆိုပြီးတော့မှာရေးထားတာလေးတွေ့ပါလိမ့်မယ် format မှာ file name ကတော့ကိုနှစ်သက်ရကိုပေးပါတော့ဒီမှာဒါပေမဲ့ကိုကနောက်တစ်ချိန်ဒီ clip studio မှာလာဆွဲအောင်မယ်ဆိုလို့ရှိရင်တော့ clip studio format ကိုရွေးပေးရပါတယ်အခုဆိုလို့ရှိရင်ကိုဒီမှာ save ဆိုပြီးတော့လုပ်လိုက်တယ်နော် clip studio format နဲ့ save ဖြစ်သွားတာပေါ့နော်နောက်တစ်ခုကျတော့ဘာလုပ်ရှင်လဲဆိုရင်ကိုဆွဲထားတဲ့ပုံရိပ်ကိုဒီ internet online ပုံမှာတင်ခြင်းနဲ့ဥပမာ Facebook မှာကိုဆွဲထားတဲ့ပုံလေးတင်ခြင်းနဲ့ပေါ့နော်အခုဆိုဒီပုံလေးကို Facebook မှာတင်ခြင်းနဲ့ဆိုလို့ရှိရင်တော့ခုနကလိုမျိုး clip studio format နဲ့ save လို့မရတော့အဲ့တော့အကွာဒီမှာနောက်ထပ်တစ်ခေါက် save as ရဟာလေးနှိပ်ရနှိပ်ပွားလို့ရှိရင်ဘာလုပ်ရလဲဆိုတော့ save as type မှာအကရိဒီ jpeg ဆိုတဲ့ဟာလေးရွေးပေးရတယ် jpeg ဆိုလို့ရှိရင်အခုဒီမှာ save လိုက်တယ်အဲ့ save လိုက်တဲ့ဟာဒီ internet online ပုံမှာတင်လို့ရတာပေါ့နော်ဒီတော့ file မျိုးစားလေးတွေတော့ကိုကတိဖို့လိုအပ်တယ်ကဲဒီတော့ဟို workspace ကိုအရင်မှတ်ထားမယ်10 2 3 4 5 MB တော့လို့ရှိရင် save တဲ့ဟာလေးမှတ်ထားပေးတယ်ဆိုလို့ရှိရင်တော့ဒါ clip studio ရဲ့အစပိုင်းအခြေခံအကြောင်းအရာလေးနားလည်ပြီလို့တော့ကိုကတော့မျှော်လင့်ပါတယ်နားထောင်ပေးတဲ့အတွက်လည်းအားလုံးကျေးဇူးများတင်ပါတယ်